ရခိုင်ပြည်နယ်မြောက်ပိုင်းမှာအစိုးရတပ်နဲ့ရခိုင်တပ်တော် A တို့ကြားတိုက်ပွဲတွေကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးရတဲ့ဒေသခံအတော်များများဟာစာတင်ကြောင်းတွေနဲ့ဘာသာရေးအဆောက်အုံတွေကိုအဓိကထားခိုးလုံနေကြရတာပါ။မကြခင်စာတင်ကြောင်းတွေပြန်ဖွင့်တော့မှဖြစ်လို့ဂျွန်15ရက်နောက်ဆုံးထားပြီးကြောင်းတွေကနေဖယ်ပေးရတော့မှာပါ။ဒီဒုက္ခသည်တွေအတွက်နေစရာအခက်ကြုံနေရတယ်လို့လွှတ်တော်ကိုယ်စားလှယ်တွေအရက်ဖက်အဖွဲ့တွေနဲ့စစ်ဘေးဒုက္ခသည်တွေကပြောပါတယ်။ကျောက်တော်မြို့တော်မှာစခန်းပေါင်း15ခုဖွင့်ထားပြီးဒုက္ခသည်1000ခွဲရှိပါတယ်။အဲ့ဒီထဲက3000ကျော်ကတော့စာသင်ကျောင်း9ကျောင်းမှာဖွင့်လှစ်ထားတဲ့စခန်းတွေမှာခိုးလုံနေတာပါ။သူတို့နေတဲ့ကလယ်တန်မြစ်အထက်ပိုင်းမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးသူတို့ရွာတွေလည်းပျက်စီးနေပြီဖြစ်ပါတယ်။ကျောင်းကနေဖယ်ပေးရတော့မယ်ဆိုတော့ဘယ်မှနေရမယ်မသိသေးဘူးလို့ကျောက်တော်မြို့နယ်အထက်တန်းကျောင်းတစ်ကျောင်းမှာဖွင့်ထားတဲ့ဒုက္ခသည်စခန်းမှာနေထိုင်တဲ့ဒေါ်အေးကြီးကပြောပါတယ်။လည်းကြောင့်ကပြောရနေဟိုတော့ကပြောတယ်အဲ့ဒါဒုက္ခသည်တွေကဘယ်လိုဒီမှနေမလဲဆိုတာတော့မသိသေးဘူးဒီတော့မလဲဆိုတာဒီမှတော့ကမသိဘူးဒီမှထမလဲဆိုတာတော့ကအခုတော့ကြောင်းမှနေသေးတယ်ဒီမှတော့ကရွာကိုလည်းမပြန်ရေးဘူးအခုအိမ်လည်းမရှိဘူးဒီမှတော့ကဒီမှနေရမလဲဆိုတာတော့မသိဘူးအကြီးတွေကဒီမှထမလဲဆိုတာမသိဘူးကျောင်းတွေကနေဖယ်ပေးရမယ်ဒုက္ခသည်တွေအတွက်အစိုးရကစီစဉ်ပေးဖို့လိုအပ်တယ်လို့ကျောက်တော်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးထွန်းဝင်းကပြောပါတယ်။ဘိုးရွာတာနဲ့ဟိုတို့မှာကအခက်အခဲတွေကအများကြီးပဲ။ကျွန်တော်တို့စင်ကုန်မှုတွေအများကြီးဖြစ်တယ်။အဲ့ဒါတည်းမှာကျွန်တော်တို့အဲ့ဒီနေရာကနေရွှေ့ပြရမယ်ဆိုရင်တော့ကျွန်တော်တို့လည်းဘယ်လိုလုပ်ရမလဲကိုမသိဘူးဖြစ်နေတာပေါ့။အဒီပေါ်မှာကျွန်တော်တို့ကတော့ဒီအစိုးရဘက်ကပို့ပြီးတော့မှလင်းနဲ့ထားပြီးတော့ဟိုကျွန်တော်တို့ဒီရှက်တာတွေဟိုများများဆောက်ပေးနိုင်ရင်တော့ဖြင့်ဒါသူတို့ရဲ့အခက်အခဲတွေကတော့ဟိုတက်တာမုံရကြမှာပေါ့။အဲ့ဒီကြားလေးတော့ကျွန်တော်တို့ဒီရှက်တာဆောက်မဲ့အချိန်ကလည်းကျွန်တော်တို့ပြည်ပပတော့ကျွန်တော်တို့မသိရသေးဘူး။စာတင်ကျောင်းတွေကနေရွှေ့ပေးရမယ့်ဒုက္ခသည်တွေကိုပြည်내အစိုးရကဘယ်လိုစီမံဆောင်ရွက်ပေးမလဲဆိုတာကိုရခိုင်ပြည်내အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဦးဝင်းမြင့်ကို RFA ကဆက်သွယ်မေးမြန်းရမှာတော့အစိုးရကကူညီဆောင်ရွက်ပေးဖို့လိုပေမဲ့ဒုက္ခသည်တွေရဲ့ပူးပေါင်းဆောင်ရွက်မှုလိုအပ်တယ်လို့ဖြေပါတယ်။စစ်ဘေးဆောင်တွေကလည်းသူတို့ဟိုတင့်တော်တဲ့နေရာထားရမှာပေါ့။အဲ့ဒါကတော့အစိုးရထားတဲ့နေရာမှာနေမယ်ဆိုရင်အစိုးရထားပြီးမှာပေါ့။အစိုးရထားမဲ့နေရာမှာနေမလားအဲ့ဒါပဲအရေးကြီးတယ်။အစိုးရလုပ်ပြီးတော့အစိုးရလုပ်ပြီးတဲ့နေရာမှာမနေတဲ့ဟာကအဲ့ဒါပြဿနာပဲ။အစိုးရထားပြီးအစိုးရစီမံတယ်လို့ကျွန်တော်တို့ခံမှမယ်ကျွန်တော်တို့ရပါတယ်ဆိုလို့ရှိရင်အစိုးရစီမံပြီးမှာပေါ့ကျွန်တော်တို့ကတော့လိုအပ်လာတယ်ဆိုလို့ရှိရင်ကျွန်တော်ကဖြည့်ဆည်းပြီးမှာပဲ။ဇူလိုင်လကောင်မှအခြေခံပညာစာသင်ကျောင်းတွေပြန်လည်ဖွင့်လှစ်မှာဖြစ်လို့ဇွန်လ15ရက်နေ့မှာနောက်ဆုံးထားပြီးပညာရေးဝန်ကြီးဌာနကိုကျောင်းတွေပြန်အပ်ရမယ်လို့ပြည်ထောင်စုအဆင့်ကိုရိုနာဗိုင်းရပ်စ်ကာကွယ်ကုသရေးဘ ਹੁ ကော်မတီကတိုင်းနယ်ပြည်နယ်အသီးသီးကိုညွှန်ကြားထားတာပါဒီကာလမှာအခြေခံပညာစာသင်ကျောင်းတွေမှာဆိုရင်ကိုရိုနာဗိုင်းရပ်စ်ကြောင့်တိကျစောင့်ကြည့်စခန်းဝင်နေသူတွေနဲ့စစ်ဘေးဒုက္ခသည်တွေရှိပါတယ်စောင့်ကြည့်စခန်းဝင်နေသူတွေနဲ့ဒုက္ခသည်တွေကိုတက်တူတွေကောလိပ်တွေကိုရွှေ့ပြောင်းမှုညွှန်ကြားထားတယ်လို့သိရပါတယ်ဒီညွှန်ကြားချက်ဟာကောလိပ်နဲ့တက်တူတွေမရှိတဲ့မြို့နယ်တွေအတွက်အခက်အခဲဖြစ်တယ်လို့ပြောကြပါတယ်အခြေခံပညာအထက်တန်းကျောင်းတွေကိုဇူလိုင်လ22ရက်အလယ်တန်းကျောင်းတွေကိုဩဂုတ်လ4ရက်နေ့မူလတန်းကျောင်းအဆင့်တွေကိုဩဂုတ်လ17ရက်နေ့တွေမှာပြန်ဖွင့်မယ်လို့ပညာရေးဝန်ကြီးဌာနကကြေညာထားတဲ့အတွေ့ကျောင်းဖွင့်မယ့်ရက်တွေကတဖြည်းဖြည်းနီးကပ်လာပါပြီကျောက်တော်မျိုးဖြူစင်မြစ်တာပရိုက်တာအဖွဲ့ကတော့လက်ရှိစာသင်ကျောင်းတွေကနေဖယ်ပေးရမယ့်ဒုက္ခသည်တွေကိုဘုန်းကြီးကျောင်းတွေစီရွှေ့ပေးဖို့စီစဉ်နေပါတယ်ဒါပေမဲ့နေရာလုံလောက်မှုမရှိနိုင်ဘူးလို့ကျောက်တော်မျိုးဖြူစင်မြစ်တာပရိုက်တာအဖွဲ့ကဦးညီဘူးကပြောပါတယ်။ပင်ကြောင်အများစုမှာတော့ရှိကြပါတယ်ဟိုဒုက္ခသည်တွေကတော့ဒီကျွန်တော်တို့မြို့ပေါ်မှာဆိုလို့ပြန်ကြောင်းတိုင်းကြောင်းတိုင်းပေါ့သူတို့ကြောင်းဖွင့်ရှင်ကြားလို့ချင်းဘေးကိုပြောင်းဖြေးရမလဲဆိုတာတော့အဲ့ဒါတော့ဟိုကျွန်တော်တို့စဉ်းစားနေကြပါတယ်။စေဝေလုပ်ပြီးတော့လည်းစွန့်ဖြစ်ချက်တွေယူပြီးမှပဲအစ်မအတည်ပြုရမယ်ထင်ပါတယ်။အခုလောလောဆယ်ကတော့ဒီကြောင်းဖွင့်မယ်ဆိုလို့ချင်းမဖွင့်ခင်ဖုန်ကြီးကြောင်းတွေမှာသူတို့နေရာရှာပေးဖို့တော့စီစဉ်နေကြပါတယ်။ကြောက်တော်မြို့ပေါ်မှာလက်ရှိဒုက္ခသည်စခန်းတွေမှာနေစရာမရှိတော့တဲ့အတွက်နောက်တိုးလာတဲ့စစ်ဘေးဒုက္ခသည်တွေကိုစစ်တွေမြို့ကိုလွှဲပြောင်းပေးနေရပါတယ်ခင်ဗျာ။